မင်္ဂလာပါခင်ဗျာမိတ်ဆွေတို့ဒီနေ့ live လေးမှာဘုဒ္ဓပြည့်မျှဝေပေးခြင်းတာကတော့ကျွန်တော်ဓာတ်ဆီ engine တွေမှာအသုံးပြုတဲ့ EFI ပန့်ရဲ့ပြည့်ချက်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓပြည့်မျှဝေပေးခြင်းတာဖြစ်ပါတယ်ကျွန်တော် EFI ပန့်ဆိုတာကတော့ကျွန်တော်ဒီဓာတ်ဆီကားတွေမှာဆိုရင်ကားရဲ့တိုင်ကီထဲမှာရှိနေတဲ့စီတွေကိုဖီအားနဲ့တွန်းတင်ပေးတဲ့ပန့်ပဲဖြစ်ပါတယ်အဲ့ဒါကတော့ intent type ပေါ့နော်တချို့ရဲ့ပန့်တွေကတော့ဒီတိုင်ကီရဲ့အပြင်မှာထိုင်တဲ့ပန့်တွေလည်းရှိပါတယ်အဲ့တော့ကျွန်တော်ဒီ EFI ကားတွေမှာအသုံးပြုတဲ့ EFI ပန့်ပစ်ချက်ရှိတဲ့အခါမှာကြုံတွေ့နိုင်တဲ့ပြဿနာတွေကတော့အများကြီးပဲရှိပါတယ်အဲ့ဒီထဲမှာအဖြစ်များတဲ့ပစ်ချက်၃ချက်ကိုမိတ်ဆွေတို့ကိုဘုရားဖြစ်မျှဝေပေးချင်တာဖြစ်ပါတယ်ကျွန်တော်ဒီ EFI ပန့်ကတိုင်ကီထဲမှာရှိနေတဲ့ဓာတ်ဆီတွေကိုဆုပ်ယူလိုက်တယ်ဆုပ်ယူပြီးတော့ PR နဲ့ဒီစီလိုင်းတွေကိုတွန်းတင်ပြီးတယ်တွန်းတင်ပြီးတော့ဒီ radar တွေကိုရောက်တယ်ပေါ့နော် fuel ဒီ delivery pipe ထဲကိုရောက်တယ်အဲ့ဒီကနေမှ injector တွေကို ECU သို့မဟုတ်ကျွန်တော် injector driver ကနေပြီးတော့ထိန်းချုပ်မယ်ထိန်းချုပ်ပြီးတော့ကျွန်တော်ဒီ inlet manifold တွေကိုဖြန်းမိတာဖြစ်ပါတယ်သို့မဟုတ်ကျွန်တော်တို့ဒီဘောနော် GDI နေမှာဆိုလို့ရှိရင်တော့ဒီ convention ချိန်မှာတွေကိုဓာတ်ရိုက်ဖြန်းမိတာဖြစ်ပါတယ်ကျွန်တော်ဒီEFI စနစ်မှာကတော့ကျွန်တော် inlet manifold မှာရှိနေတဲ့ cylinder တစ်လုံးချင်းစီမှာကျွန်တော် inlet bar တွေရှိမယ်အဲ့ဒီ inlet bar မှာ inlet bar ပွင့်တဲ့အချိန်မှာဒါဒီ injector ကနေပြီးတော့စီဖြန်းပေးတာဖြစ်ပါတယ်ကျွန်တော် EFI ပန့်ကဘယ်ချိန်မှာအလုပ်လုပ်လဲဆိုတော့တချို့ရဲ့ကားတွေမှာကတော့တော့ဖွင့်တာနဲ့ EFI ပန့်ကစတင်ပြီးတော့လဲတယ်လဲပြီးတော့စီလိုင်းထဲမှာရှိနေတဲ့စီရဲ့ PR ကိုသတ်မှတ်ထားတဲ့ PR ရောက်အောင်တွန်းပို့ပြီးတာပဲဖြစ်ပါတယ်။ကျွန်တော်သတ်မှတ်ထားတဲ့ PR ပြည့်သွားတဲ့အခါမှာပန့်ကလည်းရက်သွားတယ်ပေါ့နော်ဒါကတော့ကျွန်တော်ဒီ fuel pressure sensor ကလာတဲ့အချက်လက်ကိုယူပြီးတော့ပန့်ကိုရက်ပေးတာဖြစ်ပါတယ်တချို့ရဲ့ကားတွေကတော့ cranking လုပ်တဲ့အချိန်မှာပဲကျွန်တော်ဒီပန့်ကအလုပ်လုပ်တာဖြစ်ပါတယ် cranking လုပ်မယ်ပြီးရင်ကျွန်တော်ဒီဆက်နိုးနေတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာပဲပန့်ကအလုပ်လုပ်တာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကားတစ်စီးနဲ့တစ်စီးကဖွဲ့စည်းတည်ဆောက်ဖို့မတူတဲ့အတွက်ဒါသူ့ရဲ့လှုပ်တဲ့ပုံစံလေးကတော့အနည်းငယ်ကွဲပြားနိုင်ပါတယ်ဒါအပြင်ကျွန်တော် EFI ပန့်ကိုအဓိကမောင်းပေးတာကEFI relay ဖြစ်ပါတယ်ကျွန်တော် EFI relay ကနေပြီးတော့ဒီ battery ပေါ့နော် battery ကနေပြီးတော့လာတာဖြူကနေပြီးတော့ EFI relay အဲ့ဒီကနေပြီးတော့မှကျွန်တော်ပန့်စီကိုရောက်မယ်ပေါ့နော်အဓိကထိန်းချုပ်တာကတော့ကျွန်တော်တော့ဖွင့်ပြီးတော့ဒါဒီ ECU ကနေပြီးတော့ထိန်းချုပ်ပြီးတော့မှ EFI relay အဲ့ဒီ EFI relay ကိုမောင်းပြီးတော့မှ fuel pump ကိုလုပ်ပြီးတာဖြစ်ပါတယ်နောက်ပိုင်းကားတွေမှာဆိုလို့ရှိရင်တော့ circuit opening relay ဆိုပြီးတော့နောက်ထပ် relay ထပ်ပြီးတော့ပါလာပါတယ်ကျွန်တော်အဲ့ဒီပေါ့နော်ဒီ EFI ပန့်မှာပြည့်ချက်ရှိနေတဲ့အခါမှာကျွန်တော်တို့အဓိကကတော့ဓာတ်ဆီတွေကိုစီလိုင်းတွေကိုဖိအားနဲ့တွန်းတင်ပေးတာဖြစ်တဲ့အတွက် EFI ပန့်ပြည့်ချက်ရှိတဲ့အခါမှာကျွန်တော်ဒါ engine power ကတော့ဆုံးရှုံးမှသိကြပါတယ်ကားကတွန်းဆုပ်တွေဖြစ်မယ်ပေါ့နော်ဒီလိုပြဿနာတွေကျွန်တော်ကြုံတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီနေ့လိုက်လေးမှာအဓိကရှင်းပြပေးခြင်းတဲ့အချက်၃ချက်ပေါ့နော်ကျွန်တော် EFI ပန့်ပြည့်ချက်ရှိတဲ့အခါမှာကြုံတွေ့နိုင်တဲ့အဓိကပြည့်ချက်၃ချက်ကိုမိတ်ဆွေတို့ကိုမျှဝေပေးပါမယ်ပထမချက်ကတော့ပန့်တန်အရန်ကျန်းတာပေါ့နော်ပုံမှန်အတန်မဟုတ်ဘဲနဲ့ပန့်တန်ကအရန်ကျန်းတာကျွန်တော် EFI ပန့်တွေကရောတော့ဖွင့်လိုက်တဲ့ဥမာအနေနဲ့ EFI ပန့်ကလေတယ်ဆိုလို့ရှိရင်ပန့်တန်လေးကတူတူလေးပဲကြားရပါတယ်ပန့်တန်တော့ထွက်တယ်ပေါ့နော်ဒါပေမဲ့ပန့်တန်ကအရန်ကြီးမကျေပါဘူးတကယ်လို့ EFI ပန့်ကပြက်ခန့်ပြီးဖြစ်နေပြီဆိုလို့ရှိရင်တော့ပန့်တန်အရန်ကျန်းပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီပန့်တန်ကျန်းနေပြီဆိုလို့ရှိရင်တော့ EFI ပန့်မှာပြစ်ချက်ရှိနေပြီဆိုတာကိုတော့ဒါအလွယ်တကူသိရှိနိုင်တာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လေပေါ့နော်ထပ်ပြီးတော့မျှဝေရမယ်ဆိုလို့ရှိရင်ကျွန်တော် EFI ပန့်ကသူ့ရဲ့ကျွန်တော်ဒီဘောနော်အေးခံတဲ့စနစ်ပါပါတယ်အဲ့တော့အဲ့ဒီ EFI ပန့်ကတိုင်ကီထဲမှာရှိနေတဲ့စီနဲ့ပဲအေးခံမိတာဖြစ်ပါတယ်ဓာတ်စီနဲ့ပဲအေးခံမိတာဖြစ်ပါတယ်အဲ့တော့ဓာတ်စီထဲမှာ EFI ပန့်ကမြုပ်နေတယ်ဆိုလို့ရှိရင်ဒါအဆင်ပြေတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဓာတ်စီထဲမှာမြုပ်မနေဘဲနဲ့ EFI ပန့်ကဘောနော်ဥမာတစ်ဝက်လောက်ပေါ်နေတယ်သို့မဟုတ်နည်းနည်းလေးပဲမြုပ်နေတယ်ဆိုလို့ရှိရင် EFI ပန့်ကလေတာကြာသွားတဲ့အခါမှာပူလာပါတယ်ပူလာတယ်ဆိုလို့ရှိရင် EFI ပန့်ရဲ့စွမ်းဆောင်ရည်ကိုကျဆင်းစေပါတယ်ကြာလာလို့ရှိရင် EFI ပန့်ပျက်စီးစေတဲ့အဆင့်ထိဖြစ်နိုင်ပါတယ်အဲ့လိုမျိုးမဖြစ်ခင်မှာ EFI ပန့်ကအတန်ကျဲလောင်စွာထွက်ပေါ်လာပါတယ်ထွက်ပေါ်လာပြီးရင်သိပ်မကြခင် EFI ပန့်ကပြတ်သွားတယ်ပေါ့နော် EFI ပန့်ပြတ်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဆက်လုံးဝနှိုးလို့မရတဲ့အဆင့်ထိဖြစ်သွားနိုင်ပါတယ်ဘာကြောင့်လဲဆိုတော့ EFI ပန့်ပြတ်ပြီဆိုတော့ကျွန်တော်တို့ဒီပန့်ထဲမှာကျွန်တော်မော်တာပါတယ်မော်တာကလုံးဝမလဲတော့ဆိုရင်ပန့်ကလည်းလဲမှာမဟုတ်ဘူးဒါဆိုရင်စီလိုင်းကို CPR နဲ့တွန်းတင်ပေးနိုင်မှာမဟုတ်တဲ့အတွက်ကျွန်တော်ဆက်လဲနှိုးလို့ရမှာမဟုတ်ဘူးပေါ့နော်ဒီလိုပြဿနာတွေကျွန်တော်ကြုံတွေ့နိုင်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ပန့်တန်ကျန်းနေပြီဆိုလို့ရှိရင်တော့EFI ပန့်ကပြက်ခန့်ပြီးဖြစ်နေပြီဒါကိုလည်းသတိထားပေးရမှာဖြစ်ပါတယ်
ဒုတိယအချက်ကတော့ EFI ပတ်ရဲ့ပြစ်ချက်ကြောင့် stat ရှိတာဖြစ်ပါတယ်ကျွန်တော် EFI ပတ်မှာဆိုလို့ရှိရင်ကျွန်တော်ဒီ delivery bar လေးပါမယ်အဲ့တော့ကျွန်တော်ဒီsorry ကျွန်တော်ဒီချက်ဘားပါမယ်ပေါ့နော်အဲ့တော့ EFI ပတ်ကဒီသူ့ကိုလျှက်စစ်ပေးလိုက်တဲ့အခါမှာEFI ပတ်လဲမယ်လဲပြီးတော့တိုင်ကြီးထဲမှာရှိနေတဲ့စီကိုစုပ်ယူပြီးတော့ line ထဲကိုပို့ပြီးတယ်အဲ့တော့ပို့ပြီးတော့အဲ့ဒီမှာရှိနေတဲ့ချက်ဘားလေးကကျွန်တော်ဒီစီကိုဘက်မပြန်အောင်ပေါ့နော်ဒီအဲ့ဘားလေးကတားဆီးပြီးတယ် one way ဘားပေါ့နော်တစ်ဖက်ပဲပွင့်တယ်ပန့်ကနေတွန်းနေလိုက်တယ်ပွင့်ပြီးတယ်ဒါပေမဲ့ပြောင်းပြန်ပြီးတော့မစီစင်းအောင်တားဆီးပြီးတာဖြစ်ပါတယ်အဲ့ဒီဘားလေးမကောင်းတဲ့အခါမှာလည်းကျွန်တော်တို့ stat ရှိတဲ့ပြဿနာတွေကိုကြုံတွေ့နိုင်ပါတယ်ကျွန်တော်ဥမာလေးနဲ့ပေါ့နော်ကားကိုနှိုးလိုက်တယ်ပြီးရင်ရက်လိုက်တယ်ပေါ့နော်ခဏလေးကြာသွားတယ်ဒီချက်ဘားကပုံမှန်ဆိုလို့ရှိရင်ဆက်တက်လိုက်တဲ့အချိန်မှာ EFI ပန့်အလုံးမလုံးတဲ့အချိန်မှာကျွန်တော် line ထဲမှာရှိနေတဲ့ C ရဲ့ pressure ကိုတောင့်မိထားတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဒီချက်ဘားကပြန်ပွင့်နေတယ်ပေါ့နော်ဒီ line ရဲ့ဒီ C ကိုတိုင်ကြီးတွေကိုပြန်ပြီးတော့ပြန်ကျနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဆက်ပြန်နှိုးတဲ့အချိန်မှာ line ထဲမှာ C ရ pressure နဲ့မတောင့်နေတာဖြစ်တဲ့အတွက်ကို stat ရှိတဲ့ပြဿနာတွေကိုကြုံတွေ့နိုင်ပါတယ်ဒါကလည်းကျွန်တော်တို့ပန့်မှာတွဲပြီးပါတာဖြစ်တဲ့အတွက်ပန့်ရဲ့ပြစ်ချက်ပုံစံမျိုးဖြစ်သွားပါတယ်ဒါအပြင်ကျွန်တော်တို့နောက်တစ်ချက်အနေနဲ့ကတော့ဗာလဲဆိုတော့ပန့်ကအေးနေတဲ့အချိန်မှာပြဿနာမရှိဘူးဒါပေမဲ့ပူနေတဲ့အချိန်မှာ stat ရှိတဲ့ပြဿနာတွေကိုကြုံတွေ့ရတယ်ဆိုတဲ့ပြဿနာတစ်ခုပေါ့နော်ကျွန်တော်ကားကမောင်းသွားတယ်ပြီးရင်ရက်လိုက်တယ်ပြန်နှိုးတဲ့အခါမှာ stat ရှိသွားတယ်ပေါ့နော်ဒါကလည်းဘာပြဿနာလဲဆိုတော့ EFI ပန့်ကပူသွားတဲ့အခါမှာသူ့ရဲ့ခုခံအားပြောင်းလဲမှုကြောင့်ပန့်ကကောင်းကောင်းအလုံးမလုပ်တော့ဘူးအဲ့လိုမျိုးကောင်းကောင်းအလုံးမလုပ်တော့တဲ့အခါမှာ C ရဲ့ pressure ကိုကောင်းကောင်းတွန်းမတင်နိုင်တော့ဘူးဆိုလို့ရှိရင်လေဒီ CPR အပြည့်မရတဲ့အတွက် stat ရှိတဲ့ပြဿနာတွေကိုကြုံတွေ့နေတာပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော် stat ရှိတဲ့ပြဿနာတွေဆိုလို့ရှိရင်လေတခြားသောပြစ်ချက်တွေကြောင့်ဖြစ်နိုင်တယ်လို့ဓာတ်ဆီ engine မှာဆိုရင် EFI ပန့်ရဲ့ပြစ်ချက်ကြောင့်လည်းဖြစ်နိုင်ပါတယ် EFI ပန့်ပဲမကောင်းတာလားဒါမှမဟုတ် EFI ပန့်မှာပါနေတဲ့ချက်ဘားကပဲပြစ်ချက်ရှိနေရလားဆိုတာကိုစစ်ဆေးပြရမှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော် EFI ပန့်မှာရှိနေတဲ့ချက်ဘားမကောင်းတာပဲဖြစ်ဖြစ်ပန့်မကောင်းတာပဲဖြစ်ဖြစ် EFI ပန့်ကတော့လဲပြရမှာဖြစ်ပါတယ်နံပါတ်3ချက်ကတော့အစွဲယုံကြတဲ့ပြဿနာပေါ့နော်အစွဲယုံကြတဲ့ပြဿနာအပြင်ကိုဆက်တည်တဲ့ပြဿနာအဆင့်ကြီးဖြစ်နိုင်ပါတယ်အဲ့တော့ကျွန်တော်တို့အဲ့ဒီပြဿနာကဥမာလေးနဲ့ပန့်ကခုနပြောတဲ့လို့ပေါ့နော်ဒီပန့်ကသူ့ရဲ့ဒီပူလာတဲ့အခါမှာသူ့ရဲ့ခုခံအားပြောင်းလဲမှုကြောင့်ပန့်ကောင်းကောင်းလုံးမလုပ်တဲ့အခါမှာကျွန်တော်တို့ဥမာကားကအရှိန်တင်နေတာဒါမှမဟုတ်ရင်ဝင်နေနဲ့တင်ပြီးတော့သွားနေတဲ့အခါမှာဒီပန့်ကြောင့်ဒီအစွဲယုံကြတဲ့ပြဿနာတွေကိုကြုံတွေ့နိုင်ပါတယ်ဒါအပြင်ကျွန်တော်တို့ဒီမီး point နေမှာပေါ့နော် D နဲ့ auto gear တွေမှာဆိုရင် D ထားမယ်နော် brake နင်းလိုက်မယ်အချိန်မှာပေါ့နော်ဆက်လုံးဝဒုံးနဲ့ဆိုဆက်တည်သွားတဲ့အချိန်ကြီးလေးကြုံရပါတယ်အဲ့ဒါကတော့ကျွန်တော်ပန့်ကလုံးဝအလုံးမလုပ်တဲ့အချိန်ကြီးမှာတိုင်ကြီးထဲမှာရှိနေတဲ့ C ကို line ထဲကိုမပို့နိုင်တဲ့အခါမှာဆက်ထိုးရက်သွားတယ်ဆိုတဲ့ပြဿနာတွေကိုလည်းကျွန်တော်ကြုံတွေ့ရပါတယ်ဒါကလည်းကျွန်တော် EFI ပန့်ရဲ့ပြစ်ချက်ဒီတဲကတစ်ခုပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ဆက်ထိုးရက်သွားတယ်ဆိုလို့ရှိရင် EFI ပန့်ကိုလည်းကျွန်တော်စစ်ဆေးပြရမှာဖြစ်ပါတယ်ဒါကတော့ကျွန်တော် EFI ပန့်နဲ့ပတ်သက်ပြီးတော့အများဆုံးဖြစ်တဲ့ပြစ်ချက်ပေါ့နော်ဒီမှာပန့်တန်ကျန်းနဲ့ stat ရှိတဲ့ပြဿနာတွေအစွဲယုံကြတဲ့ပြဿနာတွေကိုကျွန်တော်မျှဝေပြီးတာဖြစ်ပါတယ်ဒါအပြင်ကျွန်တော် EFI ပန့်ရဲ့ control ဘိုင်းမှာပါဝင်နေတဲ့ကျွန်တော် relay ပေါ့နော် EFI relay မှာ EFI relay ကလည်းကျွန်တော်ဒီပေါ့နော်ဒီပူသွားတဲ့အခါမှာသူ့ရဲ့ relay ရဲ့ခုခံအားဒီပေါ့နော်ပြောင်းလဲသွားတယ်အဲ့ဒီအခါမှာ relay ကောင်းကောင်းမကတ်နိုင်တော့ဘူးเนาะဒီလိုပြဿနာကြောင့်လည်း EFI ပန့်အလုံးမလုံးတဲ့ပြဿနာတွေကိုကြုံတွေ့နိုင်ပါတယ်ဒါအပြင်ကျွန်တော် EFI ပန့်ရဲ့ relay မှာပေါ့နော်အတွင်းထဲမှာပွဲစိတ်ဝင်ပြီးတော့တည်နေတယ်ပေါ့နော်ဥမာအကောင်သေးလေးတွေဝင်နေတယ်အဓိကတော့ပွဲစိတ်တွေပေါ့နော်ပွဲစိတ်တွေကအဲ့လိုမျိုး relay တွေဝင်ကတ်နေပြီးတော့ဒီ contact point တွေကိုကောင်းကောင်းမထိတဲ့အခါမှာကျွန်တော်ဒီ relay ကတော့ကတ်တန်တော့ကြားရတယ်ဒါပေမဲ့ relay ကောင်းကောင်းအလုံးမလုံးတော့တဲ့အတွက် relay ကောင်းကောင်းအလုံးမလုံးတဲ့အတွက်ကျွန်တော်တို့ဒီပူလာတဲ့အချိန်ကြမှာဆက်ထိုးရတဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီအဆွေယုံကြတာတွေ stat ရှိတာတွေဆက်တည်တာတွေပန့်တန်ကျန်းတာတွေဖြစ်တဲ့အခါမှာ EFI ပန့်ကိုလည်းတီချာစစ်ဆေးပေးတင်တယ်လို့ EFI relay ကိုလည်းစစ်ဆေးပေးတင်တာဖြစ်ပါတယ်ကျွန်တော်ပန့်တန်ကျန်းတာကတော့ EFI relay နဲ့မဆိုင်ဘူးပေါ့နော် stat ရှိတာကလည်းကျွန်တော်ဒါ EFI relay နဲ့တော့မဆိုင်ဘူးဒါပေမဲ့ဆက်တည်တာတွေကတော့ကျွန်တော် EFI relay နဲ့လည်းဆိုင်နိုင်ပါတယ်ဒါကြောင့်မို့ကျွန်တော် EFI ပန့်ကိုလည်းစစ်ဆေးတင်တယ်လို့ EFI relay ကျွန်တော်အလွယ်ကူဆုံးဖြစ်တဲ့ EFI relay ကိုလည်းစစ်ဆေးပေးတင်တာဖြစ်ပါတယ်မိတ်ဆွေတို့ကိုဒီနေ့ live လေးမှာဘုဒ္ဓအဖြစ်မျှဝေပေးခဲ့တာကတော့ကျွန်တော်ဒီဓာတ်ဆီ engine တွေမှာဓာတ်ဆီကားတွေမှာအသုံးပြုတဲ့
တိုင်ကီထဲမှာရှိနေတဲ့ EFI ပန့်ရဲ့ပြစ်ချက်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုရားဖြစ်မျှဝေပေးကြတာဖြစ်ပါတယ်ကျွန်တော်ရဲ့ live လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ